မိုးရွာနေတဲ့နေ့တစ်နေ့မှာတောကျက်မိသားစု9ကောင်ဟာပျက်စီးနေတဲ့တရားအောက်မှာသွားပြီးမိုးရှောင်နေကြတယ်။အဲ့ဒီအချိန်မှာရုတ်တရက်ခြေထောက်ရှိတဲ့သားရဲတစ်ကောင်ရဲ့လက်တံတစ်ချောင်းတဖြည်းဖြည်းနီးကပ်လာတယ်။အဲ့ဒါကတော့ဟန်တစ်ကောင်ဖြစ်ပြီးသူတို့ကိုမြင်တာနဲ့အနေရရှိနိုင်တယ်လို့စိုးရိမ်ပုံနဲ့မိတ်ဆက်ပြောဆိုတယ်။ပြီးတော့သူကတောကျက်မိသားစုကိုအဲ့ဒီနေရာကနေထွက်ခွာဖို့ဖိအားပေးပြီးသူ့အိမ်ကိုလုံခြုံရေးအတွက်ဆိုပြီးခေါ်သွားတယ်။သူတို့ရောက်သွားတဲ့နေရာကတော့လူမနေတော့တဲ့အိုမင်းနေတဲ့အိမ်ကြီးတစ်လုံးဖြစ်တဲ့ကျက်မိသားစုကကြောက်ရွံ့စွာနဲ့အတူတူကပ်ပြီးအတွင်းထဲဝင်သွားကြတယ်။အိမ်ထဲဝင်လိုက်တာနဲ့ဟရန်ကသူ့အိမ်ဖော်ကိုမိတ်ဆက်ပေးပြီးစကားတွေဆက်တိုက်ပြောနေတဲ့အဖေချက်ကထွက်ပြေးဖို့ကြိုးစားပေမဲ့ဟရန်ကတကားကိုပိတ်ပြီးအရင်စားပြီးမှသွားချက်လို့ပြောတယ်အမေချက်ကလည်းအေးဆေးပြုလုပ်ထားပြီးလက်ခံလိုက်တယ်သူတို့မိသားစုအတွင်းလှုပ်ဝက်ပြီးထွက်ပြေးဖို့အစီအစဉ်ဆွဲနေချိန်မှာဟရန်ကမီးဖိုချောင်သားတစ်လက်ထုတ်လိုက်လို့ကြောက်လန့်သွားကြတယ်ဒါပေမဲ့သူကတကယ်တော့သူ့ငယ်ဘဝစွန့်စားမှုတွေကိုပြန်လည်ပြောပြနေတာသာဖြစ်တယ်နောက်တစ်ခါအချိန်မှာတော့ပိုးတကောင်ဝင်လာပြီးဟရန်ကဒဲအိုးတစ်လုံးချလိုက်တဲ့ချက်တွေကလည်းအတူအယောင်အပြုံးနဲ့အဲ့ဒီဒဲအိုးပေါ်မှာထိုင်နေကြတဲ့အဖေချက်ကငါးရိုးတစ်ခုကိုမြင်ပြီးမင်းရဲ့ဧည့်သည်ဟောင်းတစ်ယောက်ထင်တယ်လို့ဟာတာပြောလိုက်တယ်ညအချိန်ရောက်တော့ဟရန်ကမီးပိတ်လိုက်ပြီးချက်တွေကမအိပ်ရဲပဲစောင့်ကြည့်နေကြတယ်ဒီညကျွန်တော်တို့ကိုစားမလားဆိုပြီးအရန်ကြောက်နေကြတဲ့အဖေချက်ကထွက်ပြေးဖို့ကြိုးစားလိုက်တာနဲ့တိုက်ရိုက်ရွာနဲ့မျက်နှာချင်းဆိုင်တွေ့သွားတယ်ဟရန်ကသူတို့ကိုညဆိုတာတားရဲတွေအစာရှာတဲ့အချိန်လို့သတိပေးပြီးအချိန်မီလှုပ်ရှားကြဖို့ပြောတယ်အဲ့ဒီအချိန်မှာတားငယ်နှစ်ကောင်ကအပေါက်တစ်ခုကနေထွက်ပြေးဖို့ကြိုးစားပေမဲ့အလဲမှာပဲကတ်နေသွားတယ်အမေအဖေတို့ကကဲဖို့ကြိုးစားချိန်မှာဟရန်ရဲ့အိမ်ပေါ်ကဖမ်းယူလိုက်တယ်ဟရန်ကလည်းနီးလာပြီးအနေရကြီးတဲ့အခြေအနေဖြစ်လာတယ်ဒါပေမဲ့ရုတ်တရက်ကြီးမားတဲ့ငါးတစ်ကောင်ပေါ်လာပြီးတားငယ်တွေကိုမြို့ချလိုက်တယ်ချက်ချင်းပဲဟရန်ကအဲ့ဒီငါးကိုဖမ်းပြီးခေါင်းနဲ့ဖိတက်လိုက်ပြီးတားငယ်တွေကိုကဲတင်လိ